မင်္ဂလာပါရှင် Beauty and Health Corner မှာပြန်လည်ជួសជុលလိုက်ပါတယ်ဒီနေ့ပြောပြပေးသွားမယ့်အကြောင်းအရာလေးကကိုဝင်ချောင်းဖြစ်လာမယ်အကျိုးပြည့်ရာလေးများ ਨੇ ကိုဝင်ဆောင်မိဖွားပြီးတဲ့နောက်ပေါ်လာတဲ့အကျိုးပြည့်ရာတွေကိုဘလို့တတ်တအောင်လုပ်ကြမလဲဆိုတာတွေပဲဖြစ်ပါတယ်မိမိတို့ရဲ့ကိုဝင်ဆောင်နေဆိုတာမိန်းကလေးတို့ဘဝအတွက်တော့စိန်ခေါ်မှုအကြီးစားကြီးတစ်ခုပါပဲเนาะ။ဘိုက်သေးကရင်သွေးလေးကြောင့်ရုပ်ပိုင်းဆိုင်ရာပြောင်းလဲမှုတွေ၊စိတ်ပိုင်းဆိုင်ရာအသွေးမြင်တွေ၊ဟော်မုန်းအသက်အကြာ၊ကိုယ်လေးချိန်အပြောင်းလဲနေ၊ဝေနာပေါင်းစုံကိုမီးမဖွားမခြင်းစုပြုံခံစားရမယ့်ကာလဟာကိုဝင်ဆောင်တဲ့ကာလပဲဖြစ်ပါတယ်။ဒီထဲမှာအလားပါကြိုက်တဲ့မိန်းကလေးတိုင်းအကြောက်ဆုံးကတော့ကိုဝင်ချောင်းဖြစ်လာတဲ့အချိုးပြဲ့ရာတွေပဲဖြစ်ပါတယ်။ကိုဝင်ဆောင်တဲ့အချိန်ဘာကြောင့်အချိုးပြဲ့ရာတွေဖြစ်ရတာလဲတဲ့။နံပါတ်၁ကစူထွက်လာတဲ့ပိုက်လေးကြောင့်တင်းလာတဲ့အရေးပြားလေးရင်။နံပါတ်၂တက်လာတဲ့ကိုလေးချိန်ကိုမလိုက်နိုင်တော့လို့ပြတ်သွားတဲ့အချိုးလေးရင်။နံပါတ်၃စားနေတဲ့အစာတောက်တွေနဲ့နံပါတ်၄ရည်တခန်းချောင်းမှုတွေနံပါတ်5ဟော်မုန်းပြောင်းလဲမှုတွေကြောင့်အကျိုးပြည့်ရာတွေဖြစ်ရပါတယ်။နံပါတ်6နောက်ဆုံးတစ်ချက်ကတော့အရေးကြီးတာကိုယ်အမေတုန်းကကိုယ်ဝန်ဆောင်ခြင်းအကျိုးပြည့်ခဲ့ရင်ကိုယ်အလဲကိုယ်ဝန်ဆောင်ရင်လည်းအကျိုးပြည့်ဝင်တာခံစားရဖို့အလားအလာပုံများပါတယ်နော်။ဘေးနေရာတွေမှာအကျိုးပြည့်ရာတွေအများဆုံးတွေ့ရတတ်လဲတဲ့။ကိုယ်ဝန်ကြောင့်အကျိုးပြည့်ရာတွေဖြစ်ရတဲ့အကြောင်းရင်းတွေကိုသိပြီးပြီဆိုတော့ဘေးနေရာတွေမှာအများဆုံးဖြစ်တတ်လဲဆိုတဲ့အကြောင်းလေးကိုပြောပြပေးသွားမှာပါ။ကိုဝင်ချောင်းဖြစ်တဲ့အကျိုးပြည့်ရာတွေကိုအခုပြောပြပေးမယ်ခုနှစ်နေရာမှာတွေ့ရတတ်ပါတယ်။နံပါတ်၁ဘိုက်ကျော်ပြည့်ခြင်း။စူထွက်လာတဲ့ဘိုက်ကလေးချောင်းဘိုက်သားတဝိုက်တင်းပြီးအကျိုးပြည့်ရာတွေထွက်လာမယ်ဆိုတာပြောဖို့လိုမယ်တော့မထင်ပါဘူး။ဒါကြောင့်အရေးပြားကြုံနိုင်ဆန်နိုင်အားကောင်းအောင်ကိုဝင်ကြီးနဲ့အချိန်မှာတန်လွင်စီတွေလိမ့်ပေးဖို့လိုအပ်ပါတယ်နော်။နံပါတ်၂ကသင်ပါရင်ဖြစ်တော့အကျော်ပြက်ချင်းတတ်လာတဲ့ကိုလေးချိန်ကြောင့်ရဲကြီးလာတဲ့ကလေးလေးကိုမိခင်ရဲ့သင်ပစုံအယိုးကွင်းနဲ့ဝင်လာတာရဲ့ကြောင့်သင်ပါကကိုဝင်ကြောင့်အကျော်ပြက်ရာအများဆုံးဖြစ်ရတဲ့ဒုတိယနေရာတစ်ခုဖြစ်လာပါပဲ။ဒီတိုင်းအကျော်ပြည့်ရာပို့ယုံမယ်ဆိုရင်ပြဿနာမရှိပေမယ်။ရားရံခြင်းကိုပါတွေပြီးခံစားရတယ်ဆိုရင်တော့စိုးရင်စရာရှိတတ်တာကြောင့်ဆရာဝန်စီတွားပြထားတယ်ပါတယ်။နံပါတ်3ရင်သားကလည်းကိုဝင်ကြောင့်ဖြစ်တဲ့အကျော်ပြည့်ခြင်းကိုခံစားရတဲ့နေရာတစ်ခုပါပဲနော်။ဘိုက်ထဲကရင်သွေးလေးကိုမွေးလာတဲ့အခါနှိုးချိုတိုက်ကျွေးဖို့အတွက်လည်းရင်သားတွေဖွံ့ဖြိုးလာရပါတယ်။ဒါအပြင်ကိုလေးချိန်ကလည်းတက်လာဟော်မုန်းတွေကလည်းအပြောင်းလဲဖြစ်တော့ရင်သားမှာအကျော်ပြည့်ရာတွေပေါ်လာရတော့တာပေါ့ကိုဝင်ဆောင်ခြင်းတစ်ခုတည်းကရင်သားကိုအကျော်ပြည့်ရာတွေပေါ်စေတာမဟုတ်ပဲအပြူပေါ်ဝင်စားအရွယ်ရင်သားကြီးထွားတဲ့အချိန်မှလည်းရင်သားအကျော်ပြည့်တဲ့ဝေဒနာကိုခံစားရတတ်ပါတယ်နံပါတ်၄ကတော့ပေါင်တဲ့ခြေထောက်များတွင်အကျော်ပြည့်ခြင်းကိုဝင်တိုက်ရင်လာတဲ့အခါပောင်သွေးမိုက်နေရာတွေမှာအကျောပြက်ရအနေငယ်ကိုတွေ့ရတတ်ပါတယ်။ပောင်သွေးမိုက်ဆိုတာအစီတွေအလွယ်တကူစုတဲ့နေရာဖြစ်တာကြောင့်အကျောပြက်ရတွေတွေ့ရဖို့လွယ်ကူတဲ့နေရာတစ်ခုပါပဲနော်။ခြေထောက်မှာဆိုရင်တော့ဖြင့်ခြေချင်းဝန်းနားနဲ့ခြေထောက်အနောက်ဘက်တွေကအကျောပြက်ရအများဆုံးရှိတဲ့နေရာတွေပါ။နံပါတ်5ကတော့လမောင်းပေါ်ဘက်အကျောပြက်ခြင်းရင်သားနဲ့နီးနီးဆက်ဆက်ရှိတဲ့လက်မောင်းအပေါ်ပိုင်းအသွင်းသားကလည်းကိုဝင်ချောင်းအကျောပြည့်ရာတွေအများဆုံးဖြစ်တတ်တဲ့နေရာတစ်ခုပါပဲ။အဲ့ဒီနေရာကအသားတွေယော့ရဲနေတာကြောင့်ရယ်။တက်လာတဲ့ကိုလေးချင်းချောင်းအစီတွေစုလာတာရဲ့ကြောင့်လက်မောင်းမှလည်းအကျောပြည့်ရာတွေတွေ့ရတတ်ပါတယ်။နံပါတ်6ကတော့ကြောဘက်နေရာကလည်းကိုဝင်ချောင်းအကျောပြည့်ရာဖြစ်နိုင်တဲ့နေရာတစ်ခုပါ။ကျောပန်နေရာအထူးသဖြင့်ကိုခန္ဓာအောက်ပိုင်းရဲ့အပေါ်ပိုင်းနာခါရဲ့အပေါ်နားလောက်မှာကိုဝင်ချောင်းဖြစ်တဲ့အကျောပြည့်ရာတွေကိုအများဆုံးတွေ့ရတတ်ပါတယ်။ဒါတွေကတော့ကိုဝင်ကနေဘာကြောင့်အကျောပြည့်ရာတွေဖြစ်ရတယ်လဲဆိုတာနဲ့
အကျောပြက်ရတာတွင်အသွေးအများဆုံးနေရာတွေအကြောင်းပဲဖြစ်ပါတယ်။ကိုယ်ဝင်တဲ့အကျောပြက်ရဆိုတာခွဲလို့မရနိုင်တာကြောင့်တန်နိုင်တလောက်ကိုယ်ဝင်ရှိကလေးကအသားရေကိုအဆိုးတက်တွေထိန်းပေးမယ်။တန်လွင်စီတွေလိမ့်ပေးမယ်ဆိုရင်လုံးဝအကျောမပြတ်အောင်ထိန်းထားနိုင်မှာမဟုတ်ပေမယ့်ဖြစ်လာမယ့်အကျောပြက်ရတွေကိုကြည့်ရမစိုးအောင် ထိန်းထားပေးနိုင်မှာဖြစ်ပြီးကိုဝင်ဆောင်ပြီးနောက်ပိုင်းမှာလည်းအကျောပြက်ရာတွေအမြန်ဆုံးပြန်ပြအောင်ကူညီပေးနိုင်မှာပါ။ဆက်လက်ပြီးကိုဝင်ဆောင်မီးဖွားပြီးတဲ့နောက်ပေါ်လာတဲ့အကျောပြက်ရာတွေကိုဘလို့တတ်တောင်လောက်ကြမလဲဆိုတာပြောပြပေးသွားမှာပါ။နံပါတ်၁အစီလိမ့်မီနှိမ့်နေပါ။အကျောပြက်ရာရှိတဲ့နေရာတွေကိုနှိမ့်နေပေးတာဟာအများကြီးအကျိုးရှိစေပါတယ်။ အသာရနှိမ်နေခြင်းဟာခန္ဓာကိုယ်ရဲ့သွေးလည်ပတ်မှုကိုကောင်းစေပြီးအကျောပြက်ရာအမှားရွရှိတဲ့နေရာတွေမှာသွေးမြများစီစဉ်ဖို့ကူညီပေးပါတယ်။နှိမ်နေတဲ့နေရာမှာတန်လွင်စီအကျောပြက်လိမ့်စီစီစားတဲ့စီတမျိုးမျိုးကိုထည့်လိမ့်ပေးတာဟာအရေးပြားကလိုအပ်တဲ့ဗိုက်တာမင်တတ်ထုဓာတ်တွေကိုရရှိစေနိုင်တဲ့အတွက်အရေးပြားရဲ့ပြန်လည်ပြုပြင်နိုင်စွမ်းကိုအားပေးပါတယ်။ နေရာတစ်ခုကိုအနည်းဆုံးနှစ်မိနစ်လောက်ကြာအောင်နှိမ်နေရမှာဖြစ်ပြီးလိုအပ်ရင်စီကိုနောက်တခါထပ်ထည့်ပေးပါနော်။နံပါတ်နှစ်ပြည့်တဲ့အခါနောက်တနေရာကိုထပ်နှိမ်ပါ။အာနိတင်ပိုကောင်းစေဖို့အတွက်မနက်ခင်ရေနွေ့နွေ့လေးနဲ့10မိနစ်ချိုးပေးတာဟာချွေးပေါက်တွေကိုပွင့်စေပြီးအရေးပြားကိုပိုပြီးချောမွတ်စေပါရနော်။နံပါတ်နှစ်ကတော့အကျောပြက်လိမ့်စေလိမ့်ပါ။ အကျောပြက်တာတွေအတွက်အထူးထုတ်လုပ်ထားတဲ့လိမ့်စေတွေဈေးကွက်မှာအများကြီးရှိပါတယ်။သူတို့ရဲ့ပါဝင်ပစ္စည်းတွေအနေနဲ့ထောပတ်တီနေကြာစီနဲ့ပြားဖျောင်းလိုအရာတွေထည့်ထည့်တွင်းပေးထားတဲ့အတွက်အရေးပြားရဲ့အပေါ်ရန်ကိုနူးညံ့စေပြီးသူ့အောက်ကအကျောပြက်ရာတွေကိုလည်းပျောက်စေနိုင်ပါတယ်။မနက်တစ်ချိန်ညတစ်ချိန်လိမ့်ပေးရင်လုံလောက်ပါတယ်နော်။ နံပါတ်၃ကတော့ရေဓာတ်ဖြည့်ပေးပါ။ရေအားကျန်းမာရေးနဲ့အလားပါအတွက်ဘလောက်တောင်အရေးကြီးကြောင်မကြာခဏဖတ်ဖူးကြဘူးမှာပါ။ဒါဟာတကယ်ပါပဲနော်။မိမိတို့တောက်လိုက်တဲ့ရေအားအရေးပြားကိုပါရေဓာတ်ဖြည့်ပေးပြီးကျန်းမာစေပါတယ်။ဆဲလ်တွေရာရေဓာတ်ပြေဝနေတဲ့အခါကောင်းကောင်းအလုပ်လုပ်နိုင်ပြီးပြန်လဲတန်ဆွမ်းမှုပိုမြန်ပါတယ်။ဒါကြောင့်အကျောပြက်ရာဖြစ်နေသူတယောက် ရေဓာတ်ကိုတေချာဖြည့်ပေးမယ်ဆိုရင်ငကိုအခြေအနေရောက်ဖို့ပုံမြန်ပါလိမ့်မယ်။ဒါကြောင့်အကျောပြက်ရာတတ်တာခြင်းတနေ့ကိုရေရှစ်ခွက်အနည်းဆုံးတောက်ဖို့လိုအပ်ပါလိမ့်မယ်။နံပါတ်၄ကအဆိုးဓာတ်ဖြည့်ပေးပါ။ကျန်းမာတဲ့အသားရေကိုပိုင်ဆိုင်ခြင်းနဲ့ဆိုရင်အခြေခံမဖြစ်မနေလောက်ရမှာကတော့အဆိုးဓာတ်ဖြည့်ပေးခြင်းပါ။အဆိုးဓာတ်ဟာတင်အသားရေကိုချောမွတ်တောက်ပြောင်စေရုံသာမကာ အရေးပြားရဲ့ဆန်တိုင်းကျုံနိုင်စွမ်းကိုတုံးမြင်ပေးပြီးအကျောပြက်ရာတွေကိုတတ်တာစေနိုင်ပါတယ်။ဆရာဝန်နဲ့အကြံပေးတာကတော့အဆိုးတဲ့ထိန်းသိမ်းခရင်နဲ့လိမ့်စေးတွေကိုနိုးတိုင်မိခင်တွေအနေနဲ့တေချာရွေးဖို့ပါပဲနော်။ဘာလို့လဲဆိုတော့တချို့တော့အဆိုးတဲ့လိမ့်စေးတွေစကင်ကဲပစ္စည်းတွေမှာနိုးထဲမှာတွေ့နိုင်လို့ပါပဲ။ ဖြစ်နိုင်ရင်တဘာဝကိုအခြေခံပြီးထုတ်လုပ်ထားတဲ့စကင်ကဲတွေကိုရွေးချယ်ပေးပါ။နံပါတ်6နောက်ဆုံးတစ်ချက်ကတော့အိမ်သွင်းသုံးပစ္စည်းတွေနဲ့အရေးပြားကိုပြန်လဲကျန်းမာအောင်လုပ်ပေးပါ။ကြက်ဥအကာရေးဆယ်မိနစ်လောက်လိမ့်ကြံပြီးရေဆေးချပေးပါ။ပရိုတင်းဓာတ်ဟာအရေးပြားကျုံ့ဆန့်နိုင်စွမ်းပြန်လဲတန်စွမ်းနိုင်စွမ်းကိုပြန်တိုးမြင့်ပေးပါတယ်။ ပိုတက်စီယမ်ဓာတ်ကအရေးပြားရဲ့ရေဓာတ်ကိုဖြည့်ဆည်းပေးပြီးအငွေ့ပြန်မတော်အောင်ထိန်းသိမ်းပေးပါတယ်။နောက်တစ်ခုကတော့ရှားဆောင်လက်ပတ်ပါ။ရှားဆောင်လက်ပတ်ဟာနေလောင်ခြင်းကိုတတ်တာစေလို့လူတိများပါတယ်။အရေးပြားကိုချုံးမှုစေပြီးအရေးပြားအတွက်ကောင်းကျိုးတွေအများကြီးရပါတယ်။ဒါပေမဲ့တကယ်အပင်ကရှားဆောင်လက်ပတ်အစစ်ဖြစ်ဖို့တော့လိုအပ်ပါတယ်နော်။နောက်ဆုံးကတော့ပြားရည်ပဲဖြစ်ပါတယ်။ ပြားရည်ဟာပိုတက်ပေးနိုင်တဲ့အစွမ်းရှိသလိုအကျောပြက်ရာတွေကိုလည်းတတ်တာစေပါတယ်။ပြားရည်ကိုလည်းအကျောပြက်ရာရှိတဲ့နေရာမှာလိမ့်ချံပြီးခြောက်သွေ့သွားတဲ့အခါရေဆေးချပါလို့ပြောကြရင်လည်းဒီနေ့အတွက်ဒီမှာပဲညီကုန်းချုပ်လိုက်ပါစေနော်။
ကိုနေ့စဉ်တင်ဆက်ပေးနေတော့ကြောင့်နောက်ထပ်ဗီဒီယိုအသက်များသိရင်သိရှိနိုင်စေဖို့အတွက် Subscribe လေးလုပ်ပြီးဘေးကခေါင်းလောင်းလေးကိုအွန်ထားပေးဖို့တောင်းဆိုပါရစေရှင်။